โอเคเราเอามาร์เก็ตติ้งကိုလေ့လာရင်အရင်ဆုံးဘယ်သဘောတရားကိုအရင်ကျွမ်းကျင်သိထားမလဲဆိုတော့ marketing mix ဆိုတဲ့ 4P ကိုကျွန်တော်သိထားရမယ်။ Okay เนาะ product ရယ် price ရယ် place ရယ် promotion ရယ် Okay เนาะအဲ့ဒါပြီးနောက်ထပ်သိရမှာကတော့ STP ဆိုတဲ့ segmentation ရယ် targeting ရယ် positioning ရယ် Okay เนาะအဲ့တော့ဘာကြောင့်ကျွန်တော်တို့က market ကို segment လုပ်ရတာတော့အခုဆိုရင်ကြည့်တာ market ထဲမှာအများကြီးများကြီးရှိနေတယ်။ Okay အဲ့ဒီတည်းမှာမှာကိုက segment တွေခွဲထုတ်လိုက်တယ်။ဒီမှာ segment တွေခွဲနေတာကတော့အမျိုးမျိုး variable မျိုးမျိုးရှိတာပေါ့နော်။အသက်အရွယ်ရယောက်ျားလေးလား main ကလေးလားပေါ့နော်။နောက်ဝင်ငွေမျိုးစားနောက်ပညာရေးစင်တန်နောက်သူရဲ့ relationship လူတောင်အဲလူပြိုလားအိမ်တောင်လားပေါ့နော်။ divorce လုပ်ထားတာလားစသဖြင့်ပေါ့နော်။အဲ့လိုမျိုး segment တွေလုပ်ရတယ်။ဘာကြောင့် segment လုပ်ရတာတုန်းဆိုတော့ကျွန်တော်လေ့လာကြည့်အောင်နော်။ why segment ဘာကြောင့် marketing မှာ segment လုပ်ဖို့ဘာကြောင့်လိုအပ်တာတုန်းဆိုတော့ကျွန်တော်တို့က consumer တွေရဲ့consumer တွေရဲ့လိုအပ်ချက်ကိုပို့ပြီးတိကျကျသိအောင်လို့ဟုတ်ရဲ့နော်ဘာလို့ဆိုစပြီးတော့ဈေးရောင်းမယ်ဆိုင်ပွင့်မယ်ပစ္စည်းထုတ်မယ်ဆိုကိုယ့်ပစ္စည်းလူတိုင်းသုံးစေချင်တာပေါ့နော်လူတိုင်းဝယ်စေချင်တာပေါ့လူတိုင်းကိုပြစ်မှတ်ထားတယ်လူတိုင်းကိုပြစ်မှတ်ထားတယ်ဆိုတာကဘယ်သူမှပြစ်မှတ်မထားဘူးလို့ပြောတာ ਨੇ အထူးတူပဲဟုတ်ရဲ့နော်အဲ့တော့ကိုယ့်ရဲ့ product ကလည်း product ရဲ့နောက်တော့ကိုယ့်ရဲ့ marketing budget ကလည်းလူတိုင်းသိအောင်လုပ်နိုင်တဲ့အနေအထားမှာမရှိဘူးဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ consumer တွေရဲ့ need ကိုပို့ပြီးတိကျကျသိအောင်လုပ်ဖို့အတွက် segment ဈေးကွက်ကို segment လုပ်ရမယ်။ဟုတ်ရဲ့နော်။နောက်တစ်ချက်က increase profit အမြတ်တွေပြင်းပြရအောင်လို့။ Okay နော်။ဘူးမတိပါမတိနဲ့စိတ်ဝင်စားတဲ့သူတွေကိုကျွန်တော်တို့ကကြော်ညာမယ်။အနည်းဆက်ဆုံးပဲကြည့် Facebook မှာ digital marketing လုပ်နေတဲ့သူတွေကြည့်။မကြောမကျင်နဲ့လုပ်ရင်ဒေါ်လာတွေကကုန်သွားတယ်ပစ္စည်းကမရောင်းရအောင်။ post တွေတင်တယ်ဒေါ်လာတွေတက်ပူတယ်ပူလိုက်တော့လူတွေအများကြီးစီရောက်တယ်အဲ like share comment တွေများတယ် engagement တွေများတယ်ပစ္စည်းကမရောင်းရအောင်။ Okay နော်။အဲ့ဒါဆိုတော့အဲ့ဒါအမျက်မကျန်တော့ဘူးလေဒီ marketing ကုန်ကျစရာကိုကိုလာထိနေပြီ Facebook boost လုပ်တဲ့ဟာကကိုရဲ့ကိုကိုလာပြီးတော့ထိနေနော်အားကြောင့်ကျွန်တော်တို့ကအားကြောင့် Facebook မှာဆိုရင်ကျွန်တော်တို့က increase audience ကိုမှန်မှန်ကန်ကန်ကိုလုပ်ငန်းတွေတအားစတာပြအောင်တော့ဆွဲထုတ်ရတယ် audience မှန်မှန်ကန်ကန်ထုတ်နိုင်ရင်ကိုမှာကုန်ကျစရာနည်းနည်းလေးနဲ့ထိထိရအောင်ဖြစ်တယ်အမျက်တွေပိုကျန်တယ်ပေါ့နော်အပြင်မှာလည်းအတိုင်းပါပဲဈေးကွက်ကို segment လုံနိုင်လေလုံနိုင်လေအမျက်ပူပူရတယ်ဘာလို့ဆိုတော့အိုးကိုရောင်းတဲ့ပစ္စည်းနဲ့ဝယ်ခြင်းတဲ့သူတွေကထိတ်တိုက်သွားပြီးတော့တဘောတွေကသွားတူးနေတာ哦เนาะအဲဒီက segment leadership ကိုပိုင်းဖြတ်လိုက်တဲ့ဈေးကွက် segment လုပ်ထားတဲ့အထဲမှာကိုဒီ leader ဖြစ်ရမယ်ဈေးကွက်ကိုဥဆောင်နေတဲ့သူဖြစ်နေရမယ်အဲ့ဒီတော့လေဈေးကွက်ကို segment လုပ်ရတယ်အဲဒီက customer တွေကို retain လုပ်ထားရမယ်ဟုတ်ရေနော် customer retain လုပ်ဖို့အတွက်ဘယ် customer ဘယ် segment တွေမှာရှိရဲဆိုတာသိနေဖို့လိုအပ်တယ်ဒါမှသူတို့အကြိုက်ကိုသိမှကိုကသူတို့ကိုဆွဆွမြေကိုစီကိုဆွဆွမြေဖြစ်လာအောင်တစီအောင်သိနေနိုင်ပါလေအဲ့တော့ retain customer ဖြစ်လာဖို့အတွက်လည်းဟိုဈေးကွက်ကို segment လုပ်ဖို့လိုအပ်တယ်နောက်တစ်ခုကတော့focus marketing ပေါ့နော် marketing ကိုဒီထိထိရောက်ရအောင်ဒီနောက်တစ်ခုကတော့ကျွန်တော်တို့က communication ဟုတ်ရနော်အဆက်သွယ်ဖို့အတွက်ဆက်သွယ် brand ကိုဆက်သွယ်နေမှာမဟုတ် segment လုပ်ထားတဲ့သူတွေကိုပဲဆက်သွယ်မှာအဲ့တော့ communication ကအရင်ရေးကြည့်တယ် communication ကနေမှာနောက်ထပ်ဗားပြောင်းလဲ CRM ဆိုတဲ့ customer relationship management ဖြစ်လာမှာဟုတ်ရနော်ဒါကြောင့်ကျွန်တော်တို့ကဈေးကွက်ကိုကျွန်တော်တို့က market ကို segment လုပ်ဖို့လိုအပ်တယ်မဟုတ်ဘူးဆိုရင်ကျွန်တော်တို့ကထိရောက်မှာမဟုတ်ဘူး budget ကိုရှိတဲ့ budget နဲ့ marketing ကိုထိထိရောက်ရောက်လုပ်နိုင်မှာမဟုတ်ဘူးဟုတ်ရနော်အဲ့တော့ marketing ကိုထိထိရောက်လုပ်နိုင်ဖို့အတွက် segment ကိုထိထိရောက်ရောက်လေ့လာထားဖို့လိုအပ်တယ်အဲ့ဒီတော့ဒီမှာမတိုင်ခင်က market segment တိမတိုင်ခင်လည်းက market reset data တွေကိုယ့်စီမှာရှိနေဖို့တော့အထူးလိုအပ်တယ် okay နော်